โอเคชิวามาจองก็ can activate เน็ต pattern ไปแล้วนี่ล่ะไปย่อပြီးဒီဘောက်မှာကျွန်တော်တို့က method way တစ်ခုလို့တာစီလောက်တာဗောနောအခုကျွန်တော်တို့က can activate เน็ต pattern ပြီးလေ့လာမယ်အဲ့အတွက်ကျွန်တော်ကဒီ hooks နဲ့ array ဆွမ်းမျက်နာပါ အဲ့ဒီအဲ့ဒီဆမနာကနေအပြင်းထွက်တဲ့အချိန်မှာကျွန်တော်တို့ကဒီမှာတော့ဟိုဒါဥပမာအနေနဲ့ကျွန်တော်စာသားရေးလျှောက်ရေးတာတကယ်လက်တွေ့ပေါ်မှာအက်ဒစ်ဆိုရင်ဖုန်းတွေဖြည့်တာတွေပါပဲပါပါလीเนาะအဲ့ဒီအချိန်မှာကျွန်တော်တို့ကဖုန်းဖြည့်လို့မပြီးသေးဘူး confirm မလုပ်ရသေးဘူး to me hold post မလုပ်ရသေးတဲ့အချိန်မှာအာအပြင်းအောင်ပြန်ထွက်တော့မှာဆိုရင်မထွက်ထွက်လို့မရအောင်ကျွန်တော်တို့ကတည်ချရဲ့လား မပီစီဒီဘ ೇನೆ ထွက်မှာတည်ချလာဆိုလေကွန်ဖာမပေါ့လीဆမနာနေပြင်ထွက်ဟင်ပြရနေပေါ့နော်အဲ့တော့ကျွန်တော်တို့ဒီကောသုံးမှာကမ်တီအက်တီဗိတ်ပေါ့အဲ့ဒါဘယ်မှာသုံးမှာလဲဆိုတော့ပို့စ်အက်ဒစ်အက်ဒစ်ပို့စ်တို့ထွက်ကျွန်တော်သုံးမှာနော်အဲ့တော့မလို့ရကျွန်တော်ခဏပိတ်ထားလိုက်မယ်အက်ဒစ်ပို့စ်ပြန်ပြင်တော့ခဏနေပြန်လို့လာမဲ့ပေါ့ရှင်လက်ရှိတယ်အဲ့တော့ကျွန်တော်မလာအီတိုက်စကရစ်ဖိုင်တစ်ခုတည်ဆောက်မယ်နယူးဖိုင်ဆိုပြီးတော့ကျွန်တော်ကပို့စ်အက်ဒစ်ဂပ်နာနာမယ်တို့ဒီကောင်ကဖြူပီဝါစတီပို့စ်အက်ဒစ်အက်ဒစ် .g u g u a.org.dx ဘာနာ .po rx.ga5 အဲ့တော့ကျွန်တော် git hub တစ်ချက်တခါထည့်ထားလိုက်မယ်ပြီးရင်ကျွန်တော်က candy activate ကို import လုပ်မယ်မြင်သလိုရှိမှာကျွန်တော် code တော့မရေးခဲ့ဘူးပုံစံအလွယ်လုပ်ပြခဲ့တာဒီမှာအပေါက်ကထဲမှာပဲသူက can activate ကို import လုပ်တယ်။အခုကကျွန်တော်က can deactivate ကို import လုပ်ပါမယ်။ deactivate လောက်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 ဆိုရနော်။ can d a c t i v d activate ကိုပေးရနေလဲတော့ကျွန်တော်က angular router ကနေပဲ angular out the router အနေနဲ့နော်။ Okay. အဲ့တော့ json can deactivate ကိုရအောင်ပေါ့။သုံးုံးနေမဲ့ရှိတော့။အရင်ဆုံးကျွန်တော်တကယ်တော့ export clock ဆိုပြီးတော့ the pools e dia di add gu guar ကို export လုပ်မှာ။ Okay. နေ them, the ာက်တဲ့အခြေပါကျွန်တော်ကတချို့ interface ကို implement လုပ်မယ်။ဘာကြောင့်လဲဆိုတော့ကျွန်တော်က harry page နဲ့ကျွန်တော်ရဲ့ add po ဆိုတဲ့ page နဲ့ UI page on typescript page နဲ့လာချိတ်တော်မှာ။ချိတ်တဲ့ခါတိုင်းသူနှစ်ယောက်ကိုကျွန်တော်ကဒီ typescript typescript framework post add typescript file အပြောင်းအလဲကိုဒီဘက်ကနေကျွန်တော်က interface နဲ့လမ်းပြီးစောင့်ကြည့်ပြီးတော့ ID interface ဒီဘက်ကကြောင်းလိုက်တဲ့ interface data အောက်မှာ hurry bug ကကျွန်တော်တို့ post edit data နေ implement လုပ်ပြီးတော့အလုပ်လုပ်မယ်။ Okay နောက်ထပ်ကျွန်တော်တစ်ချက်လုပ်ကြည့်ရအောင်။အဲ့ဒါကြောင့်ကျွန်တော် interface တစ်ခုဒီဆောင်မယ် I interface လေး export လုပ်မှာနော်။ export ဒီ interface ကိုကျွန်တော်တို့ data file မှာရေးလို့လည်းရ아요။ဒါပေမဲ့ဒီနေရာမှာကျွန်တော်တို့ layer ချင်းအပြင် interface က export မဖြစ်တော့ဘူး workflow class export မဖြစ်ဘူးလို့ပြောတာ။အာဒီပုံမှားဖြစ်တဲ့ interface export တခြား class တွေကခေါ်တော်ရင်တော့ အိုးမဖြစ်မနေကျွန်တော် implement လုပ်ပြီးအခုဖြည့်ခေါ်တောင်းရမှာဖြစ်လို့ import လုပ်ပြီးခေါ်တောင်းရလေဗျအာတူပါတူဖိုင်မှာထားလဲ download ရတာပဲဒီနေ့မှာရေးတဲ့ခါတာကျွန်တော်တက်ဆိုင်ရ gain နဲ့တက်ဆိုင် interface တွေရေးလို့ဖြစ်တာပေါ့နော်အဲ့တော့ interface ဒီတစ်ခါက class မဟုတ် interface interface နာမည်ကိုကျွန်တော်တို့ကအာ comp o n e n t can d a t i w d activate လို့ပြောလိုက်တယ် ဒါဖိဖိတရဂျမ်းမေးဆိုတော့အက်စထရမတ်ဒ်ထဲရအောင်ကျွန်တော်အက်စထရမတ်ဒ်တစ်ခု gain d acdt wd tdt bait လို့ကျွန်တော်ထည့်ရအောင်အဲ့တော့အက်စထရမတ်ဒ်က return ပြန်ပေးမယ့် data ရှိတယ်ဘယ်လိုနဲ့ပြန်ပေးမယ့် data အာတာမန်ကျွန်တော်တို့ဒီဒုံတဲ့ boolean value ကို return ပြန်ပေးပေတာမတ်မဟုတ်ရင်လည်းကျွန်တော်ကအာ obscr observable ရယ် အော်သာပြပဲဂျန်နရယ်တိုက်မှာပူရီယံကိုရတာန်ပြန်ပေးလို့ကျွန်တော်ပြောထားလိုက်မယ်ဟုတ်ပြီနော်အဲ့ဒါဒီကောင်အပေးအတွက်လဲဆိုတော့အော်ရတာန်အနေမှာပါစင်လို့ပေးရမှာနော်အမ်အဲ့တော့ကမ်တီအက်တီဗိတ်ဆိုတော့ကျွန်တော်ရဲ့မဖြစ်မနေအင်ပလီမန့်လုပ်ရမယ့်မတ်တက်စ်ဖြစ်တဲ့အဲ့ဒီမတ်တက်ကမဖြစ်မနေအော်အပ်စတမတ်တက်နော် အဲ့တော့တို့က purian တော့မဟုတ် observability purian တကုတ်ကို return ပြန်ပေးမယ် observability purian ရမှာမေးစွေလို့ရှင်းပြပေးကြည့်ပြီး server socket တိနေတွေ့ပြီးအလုပ်လုပ်တာအဲ့ဒီအခြေအနေမှာသုံးမယ် purian ကကျွန်တော်တို့ကဟာဒီ UI မှာပဲဟိုဒီကျွန်တော်တို့ front end မှာပဲတိတက်စစီ purian တော့တန်းပြန်ပေးတာမျိုးအတော့အထောက်ပြုတယ်ဟောနော်အဲ့တော့ component can be activate ကိုကျွန်တော်တို့ကဟာဒီ add post မှာလာပြီးတော့ implement လုပ်တာမယ် okay implement လုပ်မယ်ဆိုတော့ကျွန်တော်แน่แน่လေးလော်သွားတာဒီ combo ဒီ add page ကနေအပြင်ပြောင်းထွက်တဲ့ button လေးကျွန်တော်တို့ဒီမှာတည်ဆောက်လိုက်အောင်လုပ်တည်နေပါเนาะအဲ့တော့အားအားလေးကိုအရင်တည်ဆောက်မယ်ဆိုတော့ကျွန်တော်က button တစ်ခု one button ပြီးရင်တို့ကျွန်တော်က go home ပေါ့အပြင်းပြောင်းထွက်တဲ့ button လေးအဲ့မှာကျွန်တော်က angular ရဲ့ click event ကိုကျွန်တော်လမ်းဖန်ထားမယ် event binding ပေါ့ဗျာเนาะအဲ့မှာကျွန်တော်က go home ဆိုတဲ့ method ကိုလမ်းပြီး invoke လုပ်ထားမယ် go home ဆိုတဲ့ method ကတော့ကျွန်တော်တို့ဘေးတို့ပေးမယ်ဆိုတော့ router ကနေတဆင့်ကျွန်တော်တို့ phone drop meme ပေါ့အဲ့တော့ import လုပ်တဲ့အခါမှာကျွန်တော်တို့က router ကို import လုပ်ပို့လို့လာပြီဒီတစ်ခေါက်ရှင်းပါကျွန်တော်သင်ခဲ့ပြီးပြီเนาะဒီအကြောင်း AUDIA router နိုင်ပြီးတော့ဘာကြောင့်လဲကျွန်တော်တို့က constructor မှာ router ရဲ့အာကျွန်တော်တို့အခုဒုံမဲ့ router ရဲ့ AUDIA router ရဲ့အာ AUDIA router ရဲ့ object ကိုထိဆောင်မဲ့ပြီးရင်ကျွန်တော်က this.AUDIA a o e e u d router .ဆိုပြီး navigate လုပ်ခိုင်းတော့မယ်ဘယ်အောင်လဲကျွန်တော်တို့က home page ကို home page ဖြစ်တဲ့အကြောင်း plan လို့သင်ကြအောင်လုပ်ရပါလိမ့်နော် okay ခင်ဗျာလေးဒီခန်းထဲမှာရှင်ကအခုကျွန်တော်ရှိလာ okay အ so okay. so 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 ဲ့တော့မိတ်ဆွေတို့ဒီချက်လေးကိုလုပ်ပြီးတာနဲ့ဒီမှာကျွန်တော်တို့ဘာတန်လေးကိုကလစ်နှိပ်ရင် home တိုင်းရောက်သွားတွေ့လိမ့်မယ်တွေ့မလား post add တက်ကလည်းပြီးတော့ကျွန်တော်တို့ဘာတန်လေးကိုကလစ်နှိပ်ရင် home တိုင်းရောက်သွား යි okay နောက်ကျွန်တော်တို့က home ကိုတန်းမရောက်စီခြင်းဘူးကျွန်တော်တို့ကအဒီဘာတန်လေးကိုကလစ်နှိပ်ပြီး go home သွားမယ်ဆိုတာနဲ့ main သွားမှာတေချားရဲလားဆိုပြီးတော့ကျွန်တော်တို့အထွက်မှာတားမှာအဲ့တော့အထက်မှာတားတာကျွန်တော်တို့ condition နှစ်မျိုးရှိရဲအဲ့တော့နောက်ထပ်ဘာတန်တစ်ခုတစ်ခုဖြေဆောင်မယ်ဆိုတော့ဘာတန်2ဆိုတော့ကျွန်တော်တို့က အမ်ချိန်းကွန်ဒီရှင်လို့ပါတယ်ချိန်းကွန်ဒီရှင်ဒီကွန်ဒီရှင်ကကြတော့ true နေတယ်ဆိုရင်မပြီးတော့ဘူးကျွန်တော်တို့ကမင်းတော့မှာတည်ထားရလားဆိုရင်မပြီးတော့ဘူးဒီကွန်ဒီရှင်က true နေတယ်ဆိုတော့အဲ့ဘေးကွန်ဒီရှင်နေဆိုတော့ကျွန်တော်တို့ဘာဒီချက်ပြမယ်အာဒီဒီမှာကျွန်တော်တို့ထိဆောင်လာမယ်အမ် do and then ဘုကနော်အဲ့ dan လို့မှာကျွန်တော်တို့ကဒီ button ကို click နှိပ်တဲ့အခါကျရင် event bind နဲ့ဒီချက်ခေါ်ပြီးတော့ကျွန်တော်တို့က dy dan ကို true လို့ကျွန်တော်ထားလိုက်မယ်ဟုတ်ပြီနော် အဲ့တော့ဘာတန်ကိုကလစ်လိုက်ရတဲ့ဒီဒန်းက true ဖြစ်သွားလိုက်မယ်။အဲ့ true ဖြစ်သွားတဲ့အခြေအနေကိုကျွန်တော်တို့ဆက်ဆည်းပြီးအလုပ်လုပ်ပါတော့။အဲ့တော့ true ဖြစ်နေတယ်ဆိုရင်တော့ကျွန်တော်က cool home ချက်ချင်းသွားဝင်ပေးမယ်။အဲ့ true မဖြစ်ဘူးဆိုရင်ဒီဒန်းလေးရနော်။ဒီဒန်းလေးက true မဖြစ်ဘူးဆိုရင်တော့ကျွန်တော်က confirmacy ပြရမှာပေါ့။ဟောရမလား။အဲ့ဒန်းလေးကပုံမှန်အားဖြင့် false ဖြစ်နေမယ်။တူ့ကကျွန်တော်တို့ true ဖြစ်ချင်းဒီပေါ်ဘာတန်လေးကိုနှိပ်ပြီးတော့ကျွန်တော်က true လို့ပြောင်းလို့ရပါတယ်။ change condition pattern လေးကိုနှိပ်ပြီးတော့နော်โอเคတဲ့အဲ့တော့ကျွန်တော်တို့ကဒီတဆင့်ပြီးွားရေးစာမျက်နှာပြောင်းတော့အဆုံးက get အကြောင်းကျွန်တော်တို့ပြန်သွ óa ကြပါမယ်ဒီကမှာကျွန်တော် interface တခုဒီဆောက်ထားတယ် component can deactivate ဆို interface အဲ့ကောင်းကျွန်တော်ဒီကနေပြီးတော့ add post component အနေ implement လုပ်တော့မယ် implement ပါလဲ add false oops sorry ကျွန်တော်အဆုံး interface နာမည်ကိုမပါလို့ပေးခဲ့ရလဲ component can deactivate နော် COBONI เนี่ย component kan t activate interface ကိုဒီမှာကျွန်တော် implement လုပ်လိုက်ပြီကျွန်တော် post article လည်းပြီးတော့ okay တူရ implement လုပ်ရင်ဒီမှာလည်းမဖြစ်မနေ implement လုပ်ရမယ် can activate ဆိုတဲ့ method ပါလာတယ်ဟုတ်ပြီနော်အဲ့တော့ can activate ဆိုတဲ့ method ကိုကျွန်တော်အခု call ပေါ့ပြီးတော့ override ဆလုပ်တော့မယ် override လုပ်တဲ့ခါကျရင်ကျွန်တော်တို့က can t activate မပါလို့ရှင်းအောင် message box လေးတစ်ခုပြရတယ်ねဟုတ်လားနော် message box လေးတစ်ခုပြရတယ်ねဘယ်အချိန်မှာ message box ပြမှာလဲဆိုတော့ကျွန်တော်တို့က ဒီဒီดันက false ဖြစ်နေတဲ့အချိန်မှာดัน true နေရင်တော့ massive box မပြဘဲနဲ့ချင်းချင်းဟုံးပေါက်အောင်မယ်ดันက false ဖြစ်နေတဲ့ဆိုရင်တော့ massive box ပြမယ်အဲ့တော့ကျွန်တော်တို့ဘယ်လိုစဉ်းစားလဲဆိုတော့ if อ่า not ဖြစ်နေတဲ့ဆိုရင် this. ดันကအော် this. ดัน true ဟုတ် whether true မဟုတ်ခင်မှာ true ဟုတ်ကဲ့ false ဆိုရင်တော့ဒါဆိုရင်တော့ကျွန်တော်က id1 return ဆိုပြီးတော့ co1 f1 confirm box လေးကျွန်တော်ပြင်ပြမယ် r should to leave for are you should sure to leave and e we leave this page okay na no? and now that so true for now to should sure to true uh, i would not should sure to, to Then, the the for in for that more we return bar over change like me dan over change like me true for to pay out can activate go me so when time we interface ma we bar return pay like me to tell boolean to more observable boolean ho right ma la and now we ma can activate ne to 2 go this dot dan so ကောင်က off ဖြစ်နေခဲ့တယ်ဆိုရင်အဲဒါဆိုကျွန်တော်က true mode force ကို confirm ဝင်လိုက်ခေါ့မယ်။ဒါမှမဟုတ်ကျွန်တော်က dan ကိုပြင်မယ်။ဒါက um not ဖြစ်ခဲ့မှာ not မဖြစ်ခဲ့ရင်တော့ dist.dan က true မဟုတ်ခဲ့ရင်ဒီကောင်ပြင်ပေးရမလား။အဲဒါပဲ true ဟုတ်ခဲ့ရင်တော့ rotten dan မှာ true ပဲပြင်ပေးလိုက်မယ်လို့ကျွန်တော်ပြောထားတာ။နောက် okay အဲဒါဆိုကျွန်တော်ကပြီးသွားပြီဒီဘက်ကခဏလာတော့ဥပမာကျွန်တော်တို့ဒီမှာ refresh တစ်ချက်လုပ်ပြီးတော့ also အဟ uh, ောင်းကိုတစ်ချက်သွားမယ်ပို့စိုးတစ်ချက်ထာမယ်အက်ရစ်ကိုတစ်ချက်သွားမယ်အမလာရောကြောင့် go home လို sorry, uh, can, ့တစ်ချက်နေချက်ချင်းသွားရတယ်ရောကျွန်တော်ပြောလို့မတားရတယ်ဘာကြောင့်မတားရတယ်လဲကျွန်တော်ဒီကတ်ကိုမသုံးရတယ်ဘယ်လိုလဲနော်သုံးမယ်ဆိုကျွန်တော်ဒီကတ်ကိုလည်းအဆောင်သွားလို့ပဲ implement ပြန်တော့ရမယ်ဘာတော့လဲကျွန်တော်တို့ရဲ့ can sorry component compo kan di activate sorry can di activate အဲ့မှာဒီမှာကျွန်တော် generate type ကတော့ဘာဖြစ်မလဲဆိုတော့ကျွန်တော်တို့ရဲ့ component can activate type ဖြစ်သွားလိမ့်မယ် ဟုတ်ပြီနော်အဲ့ဒါဆိုရင်ကျွန်တော်က component က activate type ဖြစ်တဲ့အတွက်ကြောင့်ဘာကိုသုံးလို့ရလဲဒီ method ကိုကျွန်တော်ကသုံးလို့ရတယ်အဲ့တော့ဒီ method ကကြာကျွန်တော် true to false return ပြပါဟုတ်တယ်မလားအဲ့တော့ return ပြမယ်မှာကျွန်တော် C1P ကိုအနေနဲ့ component တစ်ခုပေါ်မယ်ဒီ method ကိုအသုံးဖြူတဲ့အဲ့ဒီ component အကြောင်းကိုလမ်းပေါ်ပါဒီ component နော်ဒီ implement လုပ်ထားတဲ့ဒီ edit component ပေါ်အဲ့ကနေပြီးတော့ကျွန်တော် get activate ကိုရရပါတယ်နော်အဲ့တော့ map component ကိုမှကျွန်တော်ဘာလို့ပြောမလဲ C1P ကိုအနေနဲ့ component က diactivate လို့ကျွန်တော न न ်ပြောထားမှာ component get diactivate ကို implement လုပ်ထားတယ် mini component ကိုမဆိုးဆိုပြီးကျွန်တော်ကောက်ပြီကျွန်တော်ဟောနာသူကတော့ return ပါပေးမလဲဆိုတော့ကျွန်တော်တို့ observe ရဲ့ channel type က boolean generic tags wo pa ma su nak khan ai ne chano lo wa chaina pe bo mele lo ya ne bo o a l i e bo l i e okay pyein tu lo chano lo wa de ma lai curly bracket pwin pei ne tu de ma so alon lo dot me ba alon ma do de ga ma lo chano lo return true do mho false pe ma set dwa kwin shi oh di page ka ni twa kwin shi mla ma shi u la a return true for ya de di component di can di activate ko implement lo thar de component do di coupon na mho a rei coupon na ye di true do mho false ရဲ့ rotation ပြတ်ပြီးတဲ့အချက်ပေါ်မှာ mute တည်တယ်ဟုတ်တယ်မလားအဲ့တော့ဘာဘလိုပြောလိုက်ရအောင်ဒီမှာက c1po and component.can d activate component.can g ac divd activate ဒါမှမဟုတ်မှောက်ဖြစ်လား true လား false လားကျွန်တော်စဉ်းမေး true ဆိုရင်ကျွန်တော်တို့က location true နေတဲ့ c1po and component.can de ac divd at can activate ကိုလ e မ e e ် mañana, းခေါ်မယ်ဒါမှမဟုတ်ရင်တော့ကျွန်တော် true return ပြလိုက်နိုင်တယ်လို့ပဲနော် component.canty activate component.canty activate ရဲ့ matter ကိုလမ်းခေါ်တာဒါ true for ပဲစတာလေးနော်အဲတော့ဒီမှာကျတော့ကျွန်တော် matter ကိုလမ်းခေါ်ပြီးပြီးတော့ကျွန်တော်ကတကယ်လို့များ for ဖြစ်ခဲ့ရင်လည်းဒီမှာ true ကိုကျွန်တော် return ပြန်ပေးမယ်ဒီ divide လောက်စရာမလိုတော့ဘူးပေါ့နော်အဲတော့ဒီ post call ကိုကျွန်တော်တို့တောင်းရမယ့်နေရာရှိတယ်အနေနဲ့ကတော့ကျွန်တော်တို့ရဲ့ herry app module ထဲမှာဒီမှာဒီမှာ provider ထဲမှာလာပြီ post add ကိုလာထည့်မိတာပြီးတော့ကျွန်တော်တို့တုံနေတဲ့ဒီ post tag ကို post add tag ကိုကျွန်တော်ရဲ့ routing system မှာ post id ရဲ့နာမကိုမာနဲ့ထည့်ပြီးတော့ can d ec t i v d activate ဆိုပြီးတော့သူ့ကိုကျွန်တော် array ထဲမှာလာထည့်ပြီးထားလိုက်တယ်ဒါဆိုရင်ဒီကျွန်တော် post add ကိုဒီ post add tag ကတော့ gardening လုပ်နေစောင့်ကြည့်နေပြီးလေတော့ okay ဟုတ်ပြီပုံမှားပြေတော့အားလုံးရပြီကျွန်တော်လက်တွေလာဆန်းကြည့်အောင်မစတတ်တာမဘာမပေါ်ဘူးကျွန်တော်ရှေ့ကိုပြန်သွားကြည့်မယ်ဘာမှမပေါ်ဘူးအမှားတစ်ခုရှီနေကျွန်တော်တစ်ချက်ကြည့်ကြည့်အောင် Now cannot find posts aggregate posts aggregate ကိုရှာမတွေ့ဘူးလေကျွန်တော်ဆုံးကော်ပီကူးလိုက်လို့နော်ဒီမှာလာပြီးတော့ POST posts EDian EDian นี่ aggregate ဆိုရင်တော့တူလိုလို import လုပ်ပေးပါမယ်အဆုံး import မလုပ်လို့ပြတ်နေတတ်တယ်နော်အဲ့တော့ဒီမှာတစ်ချက်ပြန်လာကြည့်ခြင်းကျွန်တော်က Ctrl S ဆိုပြီးပြန်နှိပ်လိုက်ပုံမှား အင် mm း hmm. sorry can't find name posts at id get e uh sure okay module မှာလည်းကျွန်တော်ပြန်တတ်တယ် posts at id get ပေါ့နော်ဒီလိုပဲကျွန်တော် posts id id get ဆိုပြီးလည်းထည့်လိုက်အဲဒါဆိုတော့ပြန်လာမရှိတော့အားလုံး okay ပါရနော်အဲ့တော့ posts active ကိုတွားမယ်ကျွန်တော်တို့အဲ့ကနေမှ go home ဆိုပြီးပြန်ထွက်တာနဲ့ actually should to list pay တယ် okay နှိပ်လိုက်ရင်တော့ကျွန်တော်တို့ပြန်ထွက်သွားတယ်ဟုတ်တယ်မလားဒါမှမဟုတ် posts active ကိုနောက်တစ်ခေါက်ပြန်တွားကြည့် go home ကိုပြန်နှိပ်ကြည့်ကျွန်တော်တို့ကဒါမေးတယ်ဟုတ်တယ်မလားဒါမှမဟုတ်ကျွန်တော် chain condition ကို condition ကို chain လိုက်ပြီးမှ go home ကိုတွားရင်နော် go home ထားရောက်သွားမယ်ကိုရောပြတ်နေတဲ့เนาะအဲ့တော့ condition ကို chain တဲ့အခါကျညင်ကျွန်တော်တို့봐လောက်ထားလဲတစ်ချက်ကြည့်ကြည့်အောင်အဲ့ကောင်အတိုင်းမဖြစ်အောင်လိနား condition ကို chain တဲ့အခါကျ dan equal true လို့ကျွန်တော်တို့ပြောထားတာနော်အော် button ကို click နှိပ်တယ်ဆိုရင် dan equal ကျွန်တော်တို့봐ပြောင်းမိလဲ true ပြောင်းမိလဲဒီကောင်အသက်မဝင်ဆုံးဖြစ်တာနော်အဲ့တော့နောက်တစ်ခေါက်ပြန်ကြိုးစားကြည့်အောင် chain condition go home ဆိုရင်အလုပ်မလုပ်ဘူးနော် post edit ကလည်းညိတော့ကျွန်တော်က go home သွားမယ်ဆိုရင်လည်းအလုပ်မလုပ်ဘူး okay ဟုတ်ကဲ့အဲ့တော့ about တခြားရောက်တယ်လေကျွန်တော်အလုံးမလို့တော့ပြ ệt တနာနံပါတ်ဖြစ်တာလဲဆိုတော့ကျွန်တော်က dan member dist.dan နဲ့ dist.dan ပြန်လာတတယ်เนาะ done dan ကကျွန်တော်ကဘာဖြစ်လို့လဲဆိုတော့ can I find name dan done dan မှာပဲကျွန်တော်ဟုတ်ပါလဲ done dan မှာ dist.dan ပဲနော် why are you giving me digs and did you meet the insta member dist.dan ဟုတ်ပါတယ် instrument မှာโอเคဒီดဲကို بقى ကျွန်တော်တို့อ่ะបាပြောင်းလိုက်មិលស្រို့ DOANi ဖြစ်နေស ாரி ចាំរត់តានမှာ dis. DOANi ဖြစ်បាទណាអី dis នេះនេះមិនមីអើបាទណាអဲរ៉ោមកကျွန်တော်ពួក chain condition វិញ go home ទៅឈិញយ៉ាងអូបាទមិលឌី chain condition មកនៅគេណែ go home នេះដល់បាទကျွန်တော်ឡាតាបាទមិល chain condition នេះមក go home ទៅឈិញទីយ៉ាងអូណាអឺស ாரி ကျွန်တော်នេះមកសុំว่า dis. dan ဟိုដែនេះទៅតែរត់តានវិញលុលីណា เดี๋ยวโพสต์ก็จะเปลี่ยนตัวโพสต์ก็เลยเปลี่ยนโอเคดิฉันไหนท่าออดิก็เลยภูห้องส่วนเนี่ยเปลี่ยนหน้าชาบิจารย์เราโอเคนี่เลยมาย่าได้ถ้างั้นเราจะมาเปลี่ยนคอนดิชั่นลงไปมาภูห้องเนี่ยเนาะชิชินดันยาวะเนาะเอราเนาะแคมดีแอคติเวทรอบกูจารย์เราอดุลอยู่ในบามิสุยโดติชาลิติชาเนี่ยเนะจูงกันลีลามาดิทางนั้นเอาตะลอก